တခိုးကြီးတွေမဖြစ်နေဘူးလားကိုယ့်ကိုယ်လည်းဝေဖန်ကြအောင်ဘူးလဲဦးလာရွှေရဲ့တော့ငါမင်းဆွေလည်းတခိုးကြီးဖြစ်ခဲ့တယ်တော့ကျွန်တော်လည်းနိုင်ငံတော်ကိုပေးသိပေးတိုက်တဲ့အခွန်တွေကိုအခွန်ခတွေပေါ့ဗျာစားခွန်တော်တွေပေါ့တော့အဲ့ဒါတွေကိုကျွန်တော်အပြည့်ဝမပေးဘူးလိန်ညာစည်ရင်းလိန်ပြီးလောက်တာပေါ့ဗျာတော့အဲ့ဒါလည်းကျွန်တော်လည်းတခိုးကြီးတော့နိုင်ငံတော်မှာလည်းတခိုးကြီးတွေရှိနေကြတာပေါ့နော်အဲချမ်းသာတည်တဲ့ချမ်းသာအောင်ခိုးနေကြတာတခိုးကြီးတွေပေါ့တော့စားရအာစားဖို့မရှိတာခိုးတာကတော့တခိုးလေးပေါ့ဗျာเนาะစားဖို့ရှိရတာနဲ့အဲချမ်းသာတဲ့ချမ်းသာခိုးတာတခိုးကြီးတွေနိုင်ငံတော်မှာလည်းတခိုးကြီးတွေရှိတယ်ကျွန်တော်ငါမရှိလည်းတခိုးကြီးကိုယ့်ကိုဝန်ခံရမယ်ဗျာเนาะဟိုတမယောက်တခိုးလို့ပြောရင်ကိုယ်တော့မခိုးဘူးလားတော့ဘူးလဲဦးလားဆွေတော့ခမရတို့ရောခမရတို့ရဲ့ဟုတ်လားအတိုင်းဝိုင်းကြီးရောပေါ့เนาะအဲ့ဒါမခိုးကြဘူးလားဟုတ်လားအဲ့တော့ကိုယ့်မောင်ကိုတောင်းပန်ကြလေတမယောက်တခိုးပြောရင်အဲခမရတို့ရောတခိုးမဟုတ်ဘူးလားဘူးလဲဦးလားဆွေเนาะအဲ့တော့ကိုယ့်မောင်ကိုတောင်းပန်လိုက်ကြဗျာကျွန်တော်အဲ့လောက်ပဲပြောချက်တယ်เนาะအဲ့တော့ကျွန်တော်တော့ခမရတို့ကအယူလို့ပြောမယ်ဟုတ်လားအေးကျွန်တော်တို့ယူကြမှာတိုင်းပြည်ကောင်းမှာเนาะကျွန်တော်တို့ယူပြီးတော့ဟာလာကိုခိုးတာကိုခိုးတယ်ပြောရဲမှာเนาะအေးကိုခိုးတာကိုခိုးတယ်လို့ပြောရဲလူခင်ဗျားတို့အယူပဲပြောမယ်အေးခင်ဗျားတို့တွေယူကြเนาะခင်ဗျားတို့အဲ့ဒီနိုင်ငံရေးအပေါ်လွှာတွေအာဏာရှိတဲ့လူတွေရောเนาะနိုင်ငံရေးပါတီကလူပါညာအကုန်လုံးပေါ့ဗျာเนาะတိုင်းပြည်မှာအာဏာရှိခဲ့တဲ့လူတွေခိုးကြတာလဲเนาะတိုင်းပြည်မှာတောက်တောက်လဲเนาะခိုးပြီးတော့ဟာလာဒီဘက်ဖွဲ့ကလည်းဟိုဘက်ကိုတခိုးတွေလို့ပြောเนาะအာဒီဘက်ဟိုဘက်ဘွားလူကလည်းဒီဘက်ကိုတခိုးလို့ပြောနော်ပြည်သူတွေအချင်းချင်းမှာပဲဟုတ်လားအပြန်လှန်နော်ဟိုဘက်နဲ့ဒီဘက်တခိုးလို့ဆွဆွရင်းနဲ့တိုင်းပြည်ကြီးကလည်းစိတ်ဝင်ကွဲကုန်ပြီဗျနော်ပြည်သူတွေလည်းကျွန်တော်ပြောမယ်ခင်ဗျားတို့ဟိုလူကိုတခိုးဒီလူတခိုးမပြောနဲ့အကုန်လုံးတခိုးကြီးပဲဗျနော်အကုန်လုံးတခိုးကြီးပဲနော်အဲကိုယ့်ကိုယ်လည်းနိုင်ငံသားပြည်သူလည်းကိုယ့်ကိုယ်လည်းစမ်းစစ်ကြည့်အောင်ကိုရောတခိုးတွေဖြစ်နေလားနော်တချို့ကျွန်တော်တွေ့တယ်ဟုတ်လားမြို့ဝင်လမ်းဖြတ်ခြေဂိတ်တွေမှာမပေးဘူးမောင်းပြေးတဲ့ကားတွေအများကြီးပတ်စံ200 300တောင်မှမပေးခြင်းဘူးနော်အဲအဲ့ဒါ200 300တောင်မှခိုးတဲ့ကောင်တွေအများကြီးပြည်သူထဲမှာလဲနော်အဲ့တော့ကျွန်တော်ကဟုတ်လားကျွန်တော်ပြောချင်တာကနိုင်ငံတော်မှာဟုတ်လားအပြည်လေတက်မြကြီးပေါင်းစည်းညွညွရေးအတွက်ကျွန်တော်ပြောတာပါနော်ဘယ်လိုသဘောမှမဟုတ်ပါဘူးနော်အဲ့တော့အဘူလာကြီးကိုကိုလည်းပြန်ဝေပါဦးကိုတိုင်ဝိုင်းမှာလည်းသခိုးကြီးတွေဟုတ်မဟုတ်မဟုတ်ရင်မဟုတ်ဘူးခင်ဗျာထွက်ပြောဟာလာနော်ခင်ဗျားတို့မခိုးတာဘူးဆိုထွက်ပြောလေနော်ထွက်ပြောဘူးလေဦးလားရွှေဒါပဲဟုတ်ကဲ့ဟုတ်ကဲ့